ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပလက်ဖောင်းမီဒီယာရဲ့ထူးခြားစာများကဏ္ဍကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ပြောထားတဲ့အတိုင်းဒီတစ်ပတ်လဲကျွန်တော်ပြန်လာခဲ့ပြန်ပါပြီကျွန်တော်တို့လူမျိုးတွေကအစွဲနေနေကြီးကြတယ်ဗျထားပါဗျာအစွဲကြီးတဲ့အကြောင်းကိုပြောချင်တာတော့မဟုတ်ဘူးကျွန်တော်တို့မြန်မာနိုင်ငံကနိုင်ငံကြီးနှစ်ခုနဲ့ထိစပ်နေပါတယ်အဲ့ဒီနိုင်ငံတစ်ခုကတရုတ်နဲ့အိန္ဒိယပါဖြစ်ပါတယ်အများဆုံးဆက်ဆံနေရတာကလည်းတရုတ်ပါပဲအခုဆိုတရုတ်နိုင်ငံသားတွေဟာမြန်မာပြည်ထဲအသွားအလာများတယ်လို့ကိုယ်နိုင်ငံကလူတွေကလည်းတရုတ်နိုင်ငံတွေကိုအသွားအလာများနေကြပါပြီ။ဒီတော့တရုတ်နိုင်ငံတွေကတချို့ထင်ရှားတဲ့အကြောင်းတွေကိုသိနေတဲ့တီးမီခေါင်းမိသဘောလောက်သိထားသင့်ပါတယ်။ဆိုတော့တရုတ်နိုင်ငံမှာထင်ရှားတဲ့အကြောင်းအရာတွေကအများကြီးရှိပါတယ်။ဒီထဲကမှမဟာယန်တတိုင်းလို့ခေါ်တဲ့ The Great Wall ကြီးကိုသင်တို့သိကြမယ်ထင်ပါတယ်။အဲ့ဒီတတိုင်းကြီးအကြောင်းကိုသင်ဘယ်လောက်သိသလဲ။မသိသေးဘူးဆိုရင်အခုဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါလို့ကျွန်တော်ပြောပါရစေ။တကယ်လို့တင်သိထားတာနဲ့ကျွန်တော်တင်ပြထားတာမှာအနည်းငယ်လွဲနေခဲ့ရင်ခေါမတ်မှာပြောပြသွားနိုင်ပါတယ်။ကဲစလိုက်ကြရအောင်ဗျ။ Great Wall ကြီးကိုလွန်ခဲ့တဲ့နှစ်ပေါင်း900လောက်ကတရုတ်ပြည်မြောက်ပိုင်းမှာတည်ဆောက်ထားခဲ့တာပဲဖြစ်ပါတယ်။အဲ့ဒါကြီးဟာရှေဟောင်းခံတပ်အဆောက်အုံကြီးတစ်ခုဖြစ်တယ်လို့မြို့ရိုးကြီးတစ်ခုလည်းဖြစ်ပါတယ်။ခမန်းချေအပြင်အရှေ့အပြင်မိုင်1500ကနေမိုင်9000အတွင်းရှိနိုင်တယ်လို့ရခိုင်ကသတ်မှတ်ထားပေမဲ့2012ခုနှစ်အတွင်းမှာတော့ရုပ်ရင်ကျင်းမှုအမွေအနှစ်အုပ်ချုပ်ရေးအဖွဲ့ကသုတေသနပြန်လည်ပြုလုပ်ရာမှာရခိုင်ကတတ်မှတ်မိုင်ထက်ပိုရှည်နိုင်ပြီးမိုင်13000ခန့်သို့မဟုတ်ကီလိုမီတာ21000လောက်ရှိမယ်လို့ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထဲကတချို့အချက်တွေကတော့အခုဆက်လိုက်ပြီးကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။နံပါတ်1လကနေမမြင်ရဘူး။ American သရုပ်ဖော်ဆရာ Robert Ripley က Believe It or Not ကတော့မှလူသားတွေဖန်တီးလှုပ်ဆောင်မှုတွေကနေထူးခြားတဲ့ဒီအရာကြီးကိုလာဘောကနေလှမ်းကြည့်ရင်တော့မြင်ရတယ်လို့ဆိုခဲ့ပါတယ်လူသားတွေလာဘောမရောက်ခင်နှစ်ပေါင်း30လောက်ကလေးကဒီအကြောင်းကိုတတ်သိပြနိုင်လောက်တဲ့အထောက်အထားမရှိခဲ့ပါဘူးဒါကိုပဲတရုတ်ပြည်ကတိတ်ပန်တဲ့ယဉ်ကျေးမှုဆိုင်ရာစာရေးဆရာတဦးအဖြစ်ထင်ရှားတဲ့ Sinologist Joseph Nohan ကဒီတတိုင်းကြီးဟာနက္ခတ္တပညာရှင်တွေအနေနဲ့ရွေးချယ်နိုင်တဲ့တစ်ခုတည်းသောလူသားပုံဖော်မှုလို့ချဲ့ကားဖော်ပြခဲ့ပါတယ်ပြောရရင်ဒီအကြောင်းကိုအာဂါသယဉ်မှုတွေကမကျေနပ်ကြပါဘူးဒါကြောင့်ပဲ2013ခုနှစ်မှာတရုတ်အာဂါသယဉ်မှုတဦးဖြစ်တဲ့ Yanli Wei ကကဘာပတ်လမ်းကြောင်းတဲကနေကြည့်မယ်ဆိုရင်ကဘာပေါ်ကဘယ်အရာကမှမမြင်ရဘူးလို့ပထမဆုံးပြောကြားခဲ့ပါတယ်။နံပါတ်2ကတရုတ်လူမျိုးတွေကတတိုင်းလိုမခေါ်ကြဘူး။တရုတ်လူမျိုးတွေကတတိုင်းဆိုတဲ့အသုံးကိုမသုံးကြပါဘူး။သူတို့ရဲ့ခံယူချက်ကနိုင်ငံနဲ့မျိုးတွေကြားဆက်နွယ်မှုဟာအခြေခံကြတဲ့စကားလုံးဆိုတဲ့စကားလုံးတစ်လုံးကိုဖော်ကျူးသုံးဆွဲကြပါတယ်။အဲ့ဒီအသုံးစကားလုံးကို Oxford Union စာအုပ်မှာတော့ Chen လို့ဖော်ပြကြပါတယ်။အဓိပ္ပာယ်ကတော့နံပါတ်1မျိုးနံပါတ်2မျိုးရိုးလို့ဆိုပါတယ်။တကယ်တော့ဒီနိုင်ငံကြီးဟာမျိုးရိုးတစ်ခုထက်ပိုပါတယ်။ဒါကြောင့်ပဲတရုတ်တွေကကြီးမြတ်တော်ဆိုတဲ့နာမဝိသေသနာတစ်ခုကိုထပ်ထည့်လိုက်ပြီး Great Wall Chiang Khong လို့ခေါ်ကြပါတယ်။နံပါတ်3ဒီတိုင်းကြီးဟာတင်ထင်တလောက်မဟောင်းသေးပါဘူး။ BC 221နောက်ပိုင်းနှစ်ပေါင်း2000ကျော်လောက်မှာစတင်တိဆောက်ခဲ့တာဖြစ်ပါတယ်။ကြောက်တုံးတွေကိုစင်ကာနဲ့လူသားတွေကိုယ်တိုင်တိဆောက်ထားခဲ့တာပဲဖြစ်ပါတယ်။အဲ့ဒါဟာမင်းမင်းဆက်ဖြစ်တဲ့1358ကနေ1644ခုနှစ်တည်းတိဆောက်ခဲ့တယ်လို့ဆိုပါတယ်။ပြောရရင်နှစ်ပေါင်း200ကျော်တိဆောက်ခဲ့တဲ့သဘောမျိုးကြီးဖြစ်နေတာဗျ။ဆိုတော့ဗျာထားပါအောင်မဟာတတိုင်းကြီးရဲ့တတန်းဟာအခုဆိုရင်နှစ်ပေါင်း900ရှိပြီဖြစ်ပါတယ်။ဒါလို့နှစ်ပေါင်း900ရှိနေတဲ့ဒီတတိုင်းကြီးဟာအရန်အိုမင်ဟောင်းနွမ်းမနေသေးဘူးလို့ဆိုလိုတာဖြစ်ပါတယ်။နံပါတ်၄မွန်ဂိုတွေကိုတိုက်ခိုက်ဖို့တိဆောက်ခဲ့တာမဟုတ်ဘူး။ဒီတတိုင်းကြီးကိုတိဆောက်ခဲ့တာဟာမွန်ဂိုတွေရဲ့ကျူးကျော်မှုကိုတားဆီးဖို့သို့မဟုတ်မွန်ဂိုတွေစီကိုစစ်ချီတဲ့အခါလွယ်ကူအောင်စတဲ့ပြောဆိုမှုတွေရှိနေသေးပါပဲ။အဒီရှေ့ရဝန်းကျင်မွန်ဂိုတွေမပေါ်ပေါက်ခင်ကတည်းက BC 210မှာတည်ဆောင်းခဲ့တဲ့ပထမဧကရိကလှုပ်ဆောင်မှုစိတ်ကူးထားခဲ့တာလို့ဆိုပါတယ်မွန်ဂိုတွေနဲ့ထိတိုက်တွေ့ဆုံမှုအပြီး14ရာစုနောက်ပိုင်းမှမှမွန်ဂိုတွေကိုတရုတ်ပြည်တဲကနေမောင်းထုတ်ခဲ့တာလို့ဆိုပါတယ်နံပါတ်5တတိုင်းနိုင်ငံကြီးမှာလူသေးအလောင်းတွေမရှိဘူးအရင်တုန်းကတော့ကောလာဟာရတွေပြောဆိုနေကြတာဖြစ်ပြီးတော့တတိုင်းနိုင်ငံမှာအလုတ်သမားအလောင်းတွေမြုပ်နှံထားတယ်လို့ဆိုကြပါတယ်ဒါဟာလည်းဟန်မင်းဆက်ရဲ့သမိုင်းပညာရှင်ကလှုပ်ကြံပြောဆိုမှုတစ်ခုဖြစ်တယ်လို့ဖော်ပြထားပါတယ်သူတည်တနာစာတန်းတွေထပ်ပေါ်လာရမှာတော့ဘလို့ရုပ်အလောင်းမှရှိမနေခဲ့ဘူးလို့ဖော်ပြထားခဲ့ပါတယ်နံပါတ်6တစ်ခုထက်ပိုတဲ့နိုင်ငံတွေရှိတယ်ကမ္ဘာလက်ခရီးသွားတွေတွားနေတဲ့လမ်းချင်းချင်းချောချောလေးပဲရှိတဲ့အပိုင်းမှာတည်းပြီးဆုံးသွားတာမဟုတ်ပါဘူးတချို့နေရာတွေဟာကမ္ဘာလက်ခရီးသွားတွေတွားနေတဲ့အပိုင်းထက်ပိုမြင့်နေတာတွေရှိပါတယ်တချို့နေရာတွေဆိုရင်ရှေးခေတ်ထုံးတန်းဆင်လာတွေကိုနိုင်ငံတွေမှာရေးချဲ့ထားတဲ့အပိုင်းတွေအထိပါဝင်နေတယ်လို့ဆိုပါတယ်အပိုင်းတွေဟာခြားနားနေပြီးမဆက်ဆက်နေတယ်လို့လည်းခံစားရမှာဖြစ်ပါတယ်နံပါတ်9မြို့ရိုးတည်တံ့မဟုတ်ဘူးဒီတိုင်းကြီးဟာမြို့ရိုးတစ်ခုပဲလို့ထင်ရင်မှားကောင်းမှားနိုင်ပါတယ်တိဆောက်ထားပုံကခံတပ်တွေစစ်တမ်းလျားတွေအဆောင်ရှကင်းတဲတွေနဲ့
အချက်ပြမီးစင်တွေပါဝင်နေတာကြောင့်ဒါဟာရိုးရိုးတန်းတန်းတိဆောက်ခဲ့တာမဟုတ်ပါဘူး။ဒါကြောင့်ပဲမြို့ရိုးတည်တံ့မဟုတ်ဘူးလို့ဆိုလိုခဲ့တာဖြစ်ပါတယ်။နံပါတ်၈ကျူးကျော်မှုကိုမရက်တက်နိုင်ခဲ့ဘူး။မန်ရှူးလူမျိုးတွေဟာမင်းမင်းဆက်ဖြစ်တဲ့1644ခုနှစ်မှာအရှေ့ဖျားဂိတ်ရှန်ထွန်းကိုတိုက်ခိုက်ပြီးကျော်လွှားနိုင်ခဲ့ပူပါတယ်။1446ခုနှစ်မှာတော့မွန်ဂိုတွေဟာတတိုင်းတောင်ဘက်ချမ်းမှာမင်းမင်းရဲ့လူတွေကိုရှုံ့နှိမ်ခဲ့ပါတယ်။အဲဒီနောက်ငြိမ်းချမ်းရေးကာလဖြစ်1582ခုနှစ်ကနေ1644ခုနှစ်ထိသတ်မှတ်ထားခဲ့ပါတယ်ပြောရတဲ့ဆိုရင်တော့ဒီတတိုင်းကြီးကိုကြော်ပြီးတစ်ချိန်တစ်ခါကျူးကျော်ခဲ့ဘူးလေလို့ဆိုလိုတာဖြစ်ပါတယ်နောက်ဆုံးအနေနဲ့မြင်းငါးကောင်ရှိုံနဲ့မလုံလောက်ပါဘူးဒီတတိုင်းကြီးကိုဖျက်တမ်းမယ်ဆိုရင်မြင်းငါးကောင်ပဲရှိမယ်ဆိုရင်တော့မလုံလောက်ပါဘူးဘေကျင်းဝန်းကျင်ပတ်ပတ်လည်ကိုဝင်လာဖို့ကလည်းခက်ခဲနေပါတယ်စီမံတိုင်လို့ခေါ်တဲ့တောင်ကျောကနေဖျက်လာမယ်ဆိုရင်လူတစ်ယောက်စာလမ်းလေးပဲရှိနေမှာဖြစ်ပါတယ်တကယ်လို့ဒါစစ်သားတွေနဲ့မြင်းတွေနဲ့လာမယ်ဆိုရင်လူသားလူလာမရှိတဲ့အနောက်ဘက်နိုင်ငံတွေကိုချီတက်ရမှာဖြစ်ပါတယ်။အဲ့ဒီအနောက်ဘက်နိုင်ငံကိုရောက်ရှိဖို့ကလည်းမလွယ်လှပြန်ဘူးလို့ဆိုပါတယ်ဗျ။ဟုတ်ပြီဗျ။အခုလောက်ဆိုရင် Great Wall လို့ခေါ်တဲ့တရုတ်ပြည်ကမဟာယာန်တတိုင်းကြီးအကြောင်းကိုသိတဲ့တလောက်သိသွားပြီထင်ပါတယ်။နောက်ပတ်မှာလည်းစီစဉ်ကောင်းတစ်ခုကိုတင်ဆက်ပေးနိုင်ဖို့ကျွန်တော်ကြိုးစားပါအောင်ပါဗျ။အားလုံးကိုနှုတ်ဆက်ပါတယ်။